မင်္ဂလာပါရှင်2022ခုနှစ်မတ်လ16ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ရှင်လွန်ခဲ့တဲ့24နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့နေ့အပူချိန်အခြေအနေများမှာကချင်ပြည်နယ်မှာမတ်လရဲ့ပုံမှန်ပူချိန်ထက်5ဒီဂရီဆက်စီယံစကိုင်းတိုင်းဒေသကြီးချင်းပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းပဲခူးတိုင်းဒေသကြီးနဲ့အေရီတိုင်းဒေသကြီးတို့မှာမတ်လရဲ့ပုံမှန်အပူချိန်တို့ထက်3ဒီဂရီဆက်စီယံမှာ4ဒီဂရီဆက်စီယံထိနေနေပြည်တော်ကယားပြည်နယ်ရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာမတ်လရဲ့ပုံမှန်အပူချိန်တို့ထက်2ဒီဂရီဆက်စီယံပိုခဲ့ပြီးကျန်တိုင်းဒေသကြီးနဲ့ပြည်နယ်များမှာတော့မတ်လရဲ့ပုံမှန်အပူချိန်ခန့်သာရှိခဲ့ပါတယ်မြို့အလိုက်ထူကြတဲ့နေပူချိန်များမှာ6မြို့နယ်ညံဦးမြို့တို့မှာ54ဒီဂရီဆက်စီယက်စီနဲ့တတဲဦးလေကြောင့်မိုးလေဝသမကွေမြို့နယ်တောင်တွင်းချင်းမြို့တို့မှာ53ဒီဂရီဆက်စီယက်စီတို့ဖြစ်ကြပါတယ်အမြင့်ဆုံးပူချိန်စံချိန်တများအနေနဲ့ကတော့15ရက်3လ2022ရက်နေ့ညနေ3နာရီခွဲချိန်တိုင်းထွက်ကြများရာညံဦးမြို့မှာ 53.5 ဒီဂရီဆက်စီယက်110.3 ဒီဂရီဖာရင်ဟိုက်ဟာမက်ရှလာရဲ့အမြင့်ဆုံးမူချိန်စံချိန်သေးဖြစ်ပါတယ်။ရခင်စံချိန်အောက်မှာ53ဒီဂရီဆက်စီယက်109.4ဒီဂရီဖာရင်ဟိုက်ဖြစ်ပြီး2013ခုနှစ်မက်ရှလာ28ရက်နေ့ကတိုင်ထွက်ရရှိခဲ့ပါတယ်။အလားတူပြုံးလို့မြို့မှာလည်း34ဒီဂရီဆက်စီယက် 93.2 ဒီဂရီဖာရင်ဟိုက်ဟာမက်ရှလာရဲ့အမြင့်ဆုံးမူချိန်စံချိန်သေးဖြစ်ပါတယ်။ရခင်စံချိန်ဟောင်းမှာ 33.5 ဒီဂရီဆက်စီယက် 92.3 ဒီဂရီဖာရင်ဟိုက်ဖြစ်ပြီး2009ခုနှစ်မတ်လ29ရက်နေ့ကတိုင်ထွက်ရရှိခဲ့ပါတယ်။မှတ်သားဖွယ်ရမိုးကြိမ်များမှာဒဝဲမြို့မှာ 3.66 လက်မနဲ့မိုးညင်းမြို့မှာ 3.38 လက်မတို့ဖြစ်ကြပါတယ်။ဒီကနေ့နေ့လည်းတနင်္လာရက်အချိန်မိုးလေဝသဂျိုရူမှာဖမ်းယူရရှိတဲ့ပုံအရမင်္ဂလာပင်လယ်အော်မြောက်ပိုင်းမှာတိမ်ကင်းဆန်သလောက်ရှိနေပြီးမင်္ဂလာပင်လယ်အော်နောက်တောင်ပိုင်းမှာတိမ်ထူထက်နေကကပ်ပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်တို့မှာတိမ်ရနေငယ်မှာတိမ်အတင်တင်ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံအရှေ့ပိုင်းနဲ့အောက်ပိုင်းဒေသတွေမှာတိမ်ရနေငယ်မှာတိမ်အတင်တင်ဖြစ်ထွန်းနေပြီးကျန်ဒေသတွေမှာတိမ်ကင်းဆန်သလောက်ရှိနေတာကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံအရမြန်မာနိုင်ငံအရှေ့ပိုင်းဒေသတွေမှာလေပြင်းရယောင်းနေပါတယ်။အခုဆက်လက်ပြီးမင်္ဂလာပင်လယ်အော်အခြေအနေများကိုတင်ပြပါမယ်ရှင်။မင်္ဂလာပင်လယ်အော်အခြေအနေမှာဒီကနေ့မြန်မာစံတော်ချိန်7:30နာရီချိန်တိုင်းထွက်ကြများအရာမင်္ဂလာပင်လယ်အော်နောက်တောင်ပိုင်းနဲ့ရင်းနှင်းဆက်စပ်လျက်ရှိတဲ့အီကွေတာနီအိန္ဒိယသမုဒ္ဒရာတို့မှာဖြစ်ပေါ်နေတဲ့လေပြင်းနဲ့ရေဝင်ဟာမင်္ဂလာပင်လယ်အော်တောင်ပိုင်းသို့ရောက်ရှိခဲ့ပြီးဆက်လက်တည်ရှိနေပါတယ်။အဆိုပါလေပြင်းတဲ့ရေဝင်ဟာပုံမောအားကောင်းလာကကနေဦးမှာအရှိအရှိမြောက်ဘက်သို့ရွေချပြီးမင်္ဂလာပင်လယ်အော်အရှိတောင်ပိုင်းနဲ့ရင်းနှင်းဆက်စပ်လျက်ရှိတဲ့ကပ်ပလီပင်လယ်ပြင်တို့မှာ20ရက်3လ2022ရက်နေ့၌မုန်တိုင်းငယ်ဒီပရက်ရှင်ဖြစ်သို့ရောက်ရှိနိုင်ပါတယ်။အဆိုပါမုန်တိုင်းငယ်ဟာမြောက်နောက်မြောက်ဘက်သို့ဆက်လက်ရွေချပြီးနောက်ဆိုင်ကလုံးမုန်တိုင်းဖြစ်သို့ဆက်လက်အားကောင်းလာနိုင်ပြီးထိုမှတဆင်မြောက်အရှိမြောက်ဘက်သို့ပြန်ခွေက23ရက်3လ2022ရက်နေ့မှာဘင်္ဂလားဒေ့ရှ်နိုင်ငံနဲ့မြန်မာနိုင်ငံရခိုင်ကမ်းရိုးတန်းမြောက်ပိုင်းကမ်းခြေအနီးသို့ရောက်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်ဘင်္ဂလားပင်လယ်အော်မြောက်ပိုင်းမှာအများဖြင့်သားရနေပြီးဘင်္ဂလားပင်လယ်အော်နောက်တောင်ပိုင်းမှာတိမ်ထူထက်နေကကပ်ပလီပင်လယ်ပြင်နဲ့ကျန်မင်္ဂလားပင်လယ်အော်တို့မှာတိမ်ရနေငယ်မှာတိမ်အသင့်အတင်ဖြစ်ထွန်းနေပါတယ်မြန်မာပင်လယ်ပြင်မှာလှိုင်းနှင်းငယ်မှာအသင့်အတင်ရှိပါမယ်။လှိုင်းမြန်မာမြမကံရံတချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ဘေးမှ၇ဘေးကန်ရှိနိုင်ပါတယ်။မနက်ဖြန်နနက်အထိခန့်မှန်းချက်များအနေနဲ့ကတော့ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရောက်ကွက်ကြားမောထစ်ချုံရွာပြီးရှမ်းပြည်နယ်မြောက်ပိုင်းနေပြည်တော်ရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့အေရော်တိုင်းဒေသကြီးတို့မှာတိမ်အထင်တင်ဖြစ်ထွန်းကကချင်ပြည်နယ်
စကိုင်းတိုင်းဒေသကြီးချင်းပြည်နယ်မကွေးတိုင်းဒေသကြီးနဲ့မန္တလေးတိုင်းဒေသကြီးတို့မှအများအပြားသာရပါမယ်အခုဆက်လက်ပြီးမနေ့ပြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ရှင်နေပြည်တော်နဲ့နေတော့အတော်အမနဲ့ပြန်နေတဲ့အထိမိုးလေဝသအခြေအနေခံမှန်းချက်မှာတည်ရင်တင့်တင်ဖြစ်ထွန်းပါမယ်။အမြင့်ဆုံးမှုချိန်မှာ38ဒီဂရီဆက်စီယက်၊100ဒီဂရီဖာရန်ဟိုက်နဲ့အနိမ့်ဆုံးမှုချိန်မှာ24ဒီဂရီဆက်စီယက်၊85ဒီဂရီဖာရန်ဟိုက်တို့ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်နေတော့အတော်အမနဲ့ပြန်နေတဲ့အထိမိုးလေဝသအခြေအနေခံမှန်းချက်မှာလည်းတည်ရင်တင့်တင်ဖြစ်ထွန်းပါမယ်။အမြင့်ဆုံးမှုချိန်မှာ39ဒီဂရီဆက်စီယက်102ဒီဂရီဖာရန်ဟိုက်နဲ့အနည်းဆုံးမှုချိန်မှာ22ဒီဂရီဆက်စီယက်82ဒီဂရီဖာရန်ဟိုက်တို့ရှိနိုင်ပါတယ်။မန္တလေးမြို့နယ်နေတဝိုင်းတွင်မနက်ဖြန်နံနက်အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာအများအပြားသာရပါမယ်။အမြင့်ဆုံးမှုချိန်မှာ40ဒီဂရီဆက်စီယက်104ဒီဂရီဖာရန်ဟိုက်နဲ့အနည်းဆုံးမှုချိန်မှာ27ဒီဂရီဆက်စီယက်90ဒီဂရီဖာရန်ဟိုက်တို့ရှိနိုင်ပါတယ်။နောက်နေ့အတွက်ခန့်မှန်းချက်များအနေနဲ့ကတော့တနင်္လာနေ့တိုင်းဒေသကြီးမှာနေရာကျကျနဲ့မကိုတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရော်တီတိုင်းဒေသကြီး၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမုတ်ထစ်ချုံရွာနိုင်ပါတယ်။လေဖျားနဲ့ရဝင်းအခြေအနေဒီကနေ့မြမစံတော်ချိန်7:30တိုင်းအချိန်တိုင်းထွက်ချက်များအရာမင်္ဂလာပင်လယ်ော်အနောက်တောင်ပိုင်းနဲ့ရင်းနှင်းဆက်ဆက်လျက်ရှိတဲ့ဤကွေတာနီအိန္ဒိယသမုဒ္ဒရာတို့မှာဖြစ်ပေါ်နေတဲ့လေဖျားနဲ့ရဝင်းဟာမင်္ဂလာပင်လယ်ော်တောင်ပိုင်းသို့ရောက်ရှိခဲ့ပြီးဆက်လက်တည်ရှိနေပါတယ်။အဆိုပါလေဖျားနဲ့ရဝင်းဟာပုံမောအကောင်လာကကနက်ဦးမှာအရှိအရှိမြောက်ဖက်သို့ရွှေ့ရှားပြီးမင်္ဂလာပင်လယ်ော်အရှိတောင်ပိုင်းနဲ့ရင်းနှင်းဆက်ဆက်လျက်ရှိတဲ့ကပ်ပလီပင်လယ်ပြင်တို့မှာ20/3/2022ရဲ့နေ့၌မုန်တိုင်းငယ်ဒီပရက်ရှင်အဖြစ်သို့ရောက်ရှိနိုင်ပါတယ်။အဆိုပါမုန်တိုင်းငယ်ဒီပရက်ရှင်ဟာမြောက်အနောက်မြောက်ဘက်သို့ဆက်လက်ရွေ့ချပြီးနောက်ဆိုင်ကလုန်းမုန်တိုင်းအဖြစ်သို့ဆက်လက်အားကောင်းလာနိုင်ပြီးထုံမတဆင်
မြောက်ချင်းမြောက်ဘက်သို့ပြန်ခွေက23ရက်3လ2022ရက်နေ့မှာဘင်္ဂလားဒေ့ရှ်နိုင်ငံနဲ့မြန်မာနိုင်ငံရခိုင်ကမ်းရိုးတန်းမြောက်ပိုင်းကမ်းခြေအနီးသို့ရောက်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မွန်းလွဲ2နာရီချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလဗေဒသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှစ်ဖြာစမ်းမချမ်းသာကြပါစေရှင်။